မင်္ဂလာပါခုစာရာထိုးထားတဲ့ Piano VST plugin install လုပ်လင်းလေးကျွန်တော်တို့လေ့လာရအောင် zip ဖြည့်လိုက်ပြီပေါ့နော်ရလာတဲ့ folder ထဲမှာတခုနောက်တစ်ခါထပ်ပြီးတော့ဒီကောင်လေးကို zip ပြန်ထပ်ဖြည့်တယ်ဟုတ်ပြီ zip ထပ်ဖြည့်လို့ရလာတဲ့ folder ထဲမှာဒီကောင်လေးကို copy ယူတယ်ပေါ့နော်အကုန်လုံး copy ယူရယ်ယူပြီးတော့ C လမ်းကြောင်းထဲကိုလာပြီးတော့အမှာ right click နှိပ်ပြီး paste ဆိုလေးနှိပ်ထည့်လိုက်တယ်ပြီးရင်ဒီကောင်လေးအမှန်ချစ်ဖွင့်ပြီးတော့ဒီ continue ဆက်နှိပ်ပေးရမယ်ဒါဆိုရင်ဒီထဲရောက်သွားပြီပေါ့နော်ရောက်သွားပြီဆိုရင်စောနေရာပြန်လာပြီးဒီ R2R folder ထဲကဒီကောင်လေးကိုကျွန်တော်တို့ right click နှိပ်ပြီးတော့ဒီ mark ဆိုလေးနှိပ်ပေးလိုက်မယ် yes ဆိုတာနဲ့ထပ်နှိပ်ပြီးဒီမှာဒီဟာလေးလာပြီးနောက်ထပ် okay ဖြတ်ထပ်ကျွေးတယ်ပေါ့နော်ထပ်ပြီးတော့ကျွန်တော်ဒီကောင်လေးကို right click ပြန်နှိပ်ပြီး open ဆိုလေးနှိပ်ပေးရမယ်ပြီးသွားပြီဆိုရင် enter တစ်ချက်ခောက်ပေးလိုက်ပါဒါဆိုရင်ဒီခုအနေထားလေးမှာနောက်ထပ် enter တစ်ချက်ပြန်ခောက်ပေးလိုက်ဒါဆိုရင်ရပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ DAW တွေကဒီခေါ်တဲ့နေရာမှာပေါ့နော်ဒီမှာ instrument ခေါ်တဲ့နေရာမှာရပါပြီကြည့်ရကြပါစေ